ပမာလူမျိုးတို့စဉ်သက်လာပုံကမြန်မာနိုင်ငံအတွင်းသို့ဝင်ရောက်မလာမီနှစ်ပေါင်း4000ကျော်ခန့်အချိန်ကပမာလူမျိုးတို့ဟာတရုတ်နိုင်ငံရဲ့အနောက်မြောက်ဘက်ရှိကန်စုဒေသထောင်မြေဝမ်းမှာနေထိုင်ခဲ့ကြတယ်လို့ခန့်မှန်းရပါတယ်။တပ်တည်အထောက်အထားအပြင်ပမာလူရဲ့ဘိုးဘွားများဖြစ်တယ်လို့ဆိုရန်ခက်တဲ့ကဲ့သို့ငင်းပယ်နိုင်ခြင်းလည်းမရှိပါဘူး။တွေ့ရှိရတဲ့ထိုလူမျိုးစုတို့ရဲ့ကြံရစ်တဲ့အသုံးအဆောင်များမှာအတော်အတန်အဆင်မြင့်တဲ့ကြောက်ခင်နှောင်းလက်ရာမျိုးရှိပြီးခေတ်ပြိုင်တရုတ်လက်ရာများနဲ့ရေချင်ကြီးတဲ့ရင်ကျေးမှုမျိုးရှိတယ်လို့ဆိုနိုင်ပါတယ်။တရုတ်တို့ရဲ့အင်အားကြီးမားတဲ့နယ်ပယ်ချဲ့ထွေမှုများလူမျိုးစုအချင်းချင်းတိုက်ခိုက်မှုတွေကြောင့်အဆိုပါလူမျိုးစုကတောင်ဘက်ဒေသများသို့ရွှေ့ပြောင်းလာရပါတယ်။ထို့သို့လွတ်လပ်မှုအတွက်ရွှေ့ပြောင်းရာမှာပေးဆက်ခဲ့ရတဲ့တံခိုးကအနှစ်3000နီးပါးတိမ်ကောပျောက်ကွယ်သွားရတဲ့ရင်ကျေးမှုပဲဖြစ်ပါတော့တယ်။ဆိုလိုသည်ကမိမိတို့လူမျိုးစုလွတ်မြောက်ရေးအတွက်ရင်ကျေးမှုကိုပြစ်ပေကရောက်ရာအရမရင်ကျေးမှုများရောနှောလာတာကိုလက်ခံရခြင်းပဲဖြစ်ပါတယ်။တနည်းအားဖြင့်ပုဂံမှာအခြေချတဲ့ AD 7000ကဗမာလူမျိုးတို့ရင်ကျေးမှုဟာ AD 7000တရုတ်တို့ရဲ့ယဉ်ကျေးမှုနဲ့ရှင်လင်းအဆင်အတန်းချင်းများစွာကွာခြားခဲ့ပါပြီ။ထို့သောခရစ်နှစ်ရာစုများစွာအရောက်မှာထိုလူမျိုးစုကတရုတ်မြန်မာနယ်စပ်သို့ရောက်ရှိလာခဲ့ကြပြီးတရုတ်မှတ်တမ်းများမှာမန်းမန်လို့ခေါ်တဲ့လူမျိုးအုပ်စုကြီးအဖြစ်တည်ရှိခဲ့ပါတယ်။ထိုအုပ်စုကြီးအတွင်ကမန်းလို့ခေါ်တဲ့လူမျိုးစုမှမိမိတို့အကြီးအကဲဖြစ်သူကိုမင်းမင်းစောဟုခေါ်ကြပြီးစစ်မှတ်ရေးရမှာကျွမ်းကျင်သူများဖြစ်ကြပါတယ်။သို့တော်မွေးမြူရေးနဲ့စိုက်ပျိုးရေးလုပ်ငန်းများကိုလည်းဆောင်ရွက်ကြကြောင်းသိရပါတယ်။ထိုစဉ်ကပင်အိမ်ချက်ကိုမွေးမြူနေကြပြီဖြစ်တယ်လို့ဆိုရပါမယ်။ထိုသူတွေကလုံလဝရိယရှိကြပြီးစစ်ရေးမှာအလွန်အားတန်သူများလည်းဖြစ်ပါတယ်။စစ်ပွဲများမှာလှန်နဲ့မြင်းစီကျွမ်းကျင်မှုကိုအသုံးချပြီးတိုက်ခိုက်လေရှိပါတယ်။အမျိုးသားများသာမကအမျိုးသမီးများပါမြင်းကိုကျွမ်းကျင်စွာစီနင်းနိုင်ပါတယ်။လေးများအတက်မှာကျင်လေကအစိတ်လူများဖြင့်လည်းရန်သူတို့ကိုတိုက်ခိုက်လေရှိပါတယ်။ခြေတန်းရှိအိမ်ဤတိဆောက်ပြီးနေထိုင်ကြပါれ။ဘောင်းမီဝတ်စင်လေးရှိပြီးခေါင်းပေါင်းအနီကိုပေါင်းလေးရှိကြောင်းလည်းသိရပါれ။ရှိရာစုအစောပိုင်းကာလများမှာနန်ကြောက်လူမျိုးတို့ရဲ့အုပ်စည်းမှုကိုခံခဲ့ရပြီးခရစ်နှစ်994ခုနှစ်ခန့်မှာနန်ကြောက်လက်အောက်ခံဖြစ်သွားရပါれ။စစ်ရေးကျွမ်းကျင်မှုကြောင့်နန်ကြောက်လူမျိုးတို့ရဲ့အရှိတောင်အာရှကုန်းပြည်ကိုကျူးကျော်စစ်ပွဲများတိုက်ခိုက်ရမှာတပ်ဦးကနေအများဆုံးပါဝင်ရလေရှိပါれ။မမှန်စစ်သည်များဟာအလွန်တရာတက်တည့်ရှိပြီးသစ္စာလည်းမြဲလေရှိတယ်လို့ဆိုပါတယ်။စစ်ပွဲမှာမမှန်စစ်သည်တူကိုဖမ်းဆီးရမိလို့မိတို့ပင်ရိုက်နှက်စေကမှုမိသည့်လျှို့ဝှက်ချက်ကိုမှပြောပြမှာမဟုတ်ဘူးလို့ဆိုပါတယ်။စစ်တိုက်တန်သူတွေဖြစ်တော်လဲမိမိတို့ကိုအုပ်ချုပ်ထားတဲ့နန်ကြောက်လူမျိုးများခိုင်းတဲ့ကဲ့သို့အချိန်ကြာမြင့်စွာလှည့်လည်တိုက်ခိုက်နေရခြင်းမှမဖြစ်နိုင်တော့တာကြောင့်ငကူကပင်လွတ်လပ်မှုကိုအလေးထားတဲ့လူမျိုးဖြစ်တာကြောင့်ခရစ်နှစ်900စုမတိုင်မီနန်ကျောင်းအုပ်ချုပ်တဲ့ပြည်နယ်အတွင်းကနေအုပ်စုလိုက်စတင်ထွက်ခွာလာခဲ့ကြပါတယ်။အရှိတောင်အာရှတခွင်နေရာဒေသအတော်များများကိုရောက်ဖူးပြီးဖြစ်လို့မိမိတို့နဲ့အသင့်တော်ဆုံးဖြစ်မဲ့ဒေသကိုရွေးချယ်နိုင်ခဲ့ပြီဖြစ်ပါတယ်။ဒီလိုနဲ့ပူပြင်းဆူဆူပြီးငှက်ပြားယောဂကဲ့သို့ယောဂဇုံမျိုးရှိရာဒေသတွေကိုရှောင်ရှားကမြန်မာနိုင်ငံရဲ့ဗဟုဒေသပူအိုက်6တွေကယောဂဗယကင်းရှင်တဲ့ဒေသကိုရွေးချယ်အခြေချနေထိုင်ခဲ့ပါတယ်။မြန်မာပထဝီအနေအထားကိုသိရှိပြီးဖြစ်လို့မိမိတို့ကိုခုခံမဲ့သူမရှိတဲ့လမ်းကြောင်းဖြစ်တဲ့တန်လွင်မြစ်ကိုစုံစင်းကမြောက်ပိုင်းရှမ်းပြည်နယ်ကိုဖျက်ပြီးမြန်မာနိုင်ငံရဲ့ဗဟုဒေသကိုအရှိတောင်တောင်ကနေဝင်ရောက်လာခဲ့ပါတယ်။အဲ့ဒီတောင်မှာစိုက်ပျိုးမြေအလွန်ကောင်းမွန်တဲ့ကြောက်စင်နဲ့မင်းဘူးဒေသများကိုအရင်ရောက်နေတဲ့မွန်သက်ပလောင်နဲ့ယူလူမျိုးများထံကနေလူယူခဲ့ကြတယ်လို့ဆိုပါတယ်။အဲ့ဒီနောက်ဆက်သွယ်ရေးရိခါရရှိမှုနဲ့အခြေအနေအရရက်ကိုသုံးသက်ကမြို့တော်အဖြစ်အလဲဗဟုမှာရှိတဲ့ပကန်းကိုထူထောင်ခဲ့ကြပါတယ်။အဲဒီနောက်မှာမိမိအရင်လူမျိုးများဖြစ်တဲ့ညူနဲ့မွန်လူမျိုးတို့ထံကနေဘာသာစကားဘာသာရေးနဲ့ယဉ်ကျေးမှုများကိုလက်ခံသုံးစွဲလာကြပါတယ်။ဒါကြောင့်အောင်နိုင်သူများဖြစ်ပေမဲ့လည်းယဉ်ကျေးမှုရဲ့အောက်မှာတော့ကြဆုံးခဲ့ရပါတယ်။ပလောင်နဲ့မွန်လူမျိုးများထံကဆယ်ရီတောက်လေးရမြေစိုက်ပျိုးရေးစနစ်ကိုရယူစိုက်ပျိုးခဲ့ကစိုက်ပျိုးရေးကိုအကြီးအကျယ်တိုးချဲ့ခဲ့ပါတယ်။တော်ရီကိုခုတ်တွင်ရှင်းလင်းကစိုက်ပျိုးမြေအဖြစ်ဖော်ထုတ်ခဲ့ပါတယ်။ဒီလိုနဲ့ရွှေဘုံမုံရွာပခုတ်ကူစကိုင်းနဲ့မန္တလေးအစရှိတဲ့ဒေသများမှာလဲစိုက်ပျိုးကြပြီးအခြားမြေဩဇာညံဖြစ်တဲ့အရက်များမှာကွမ်းထန်းအစရှိတဲ့ဥယျာဉ်ခြံတွေကိုလုပ်ကိုင်ခဲ့ကြပါတယ်။အလွန်မှညံဖြစ်တဲ့မြေများမှာပြောင်နှံအစရှိသူတွေကိုစိုက်ပျိုးခဲ့ပါတယ်။ဒီလိုနဲ့မြန်မာနိုင်ငံရဲ့အလဲပိုင်း6တွေ့ဒေသကြီးတစ်ခုလုံးကိုစိုက်ပျိုးမြေအဖြစ်ပြောင်းလဲနိုင်ခဲ့ခြင်းမှာဗမာတို့အတွက်အလွန်ပင်ဂုဏ်ယူပွဲဖြစ်တဲ့ကြီးမားတဲ့အောင်မြင်မှုပဲဖြစ်ပါတယ်။စိုက်ပျိုးရေးဖြစ်ထွန်းကအခြေတကျနေထိုင်ခွင့်ရရှိလာပြီဖြစ်လို့
လူဦးရေကလည်းအလင်းအမြန်တိုးပွားလာပြီးနေပေကကြေပြန့်လာပါတယ်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတွင်ပြင်ဒေသများမှာအစဉ်အဆက်နေထိုင်ခဲ့ကြပါတယ်အေဒီဆေယာစုခန်းကစပြီးအေယာရီမီဦးတို့လျှောက်မှာမြို့ပြများထူထောင်နေထိုင်ခဲ့ကြပါတယ်ပကံအင်းဝအမရပူရာစကိုင်းမန္တလေးတို့မှာထင်ရှားပါတယ်ဒီကနေ့အချိန်မှာတော့ဗမာလူမျိုးမှာမြန်မာနိုင်ငံရဲ့စုစုပေါင်းလူဦးရေ60ရာခိုင်နှုန်းကျော်ရှိပါတယ
တစ်ချက်မှာချထားပါတယ်ဗမာအမျိုးသမီးများကဇပင်ကိုအထူးစီရင်ထုံးဖွဲ့လေးရှိပါတယ်အမျိုးသားများမှာဥကောင်းမှာကောင်းပေါင်းပေါင်းပြီးတိုက်ပုံရင်စင်းနဲ့ပဆိုးကိုဝတ်ဆင်ကြပါတယ်ဘာသာအယူဝါဒအပြင်အစပထမမှာမဟာယာနဂိုင်းရိုးရာနဲ့နဲ့ဟိန္ဒူနတ်တို့ကိုကူကွယ်ကြပါတယ်အနောထာမင်းလက်ထက်မှာထိုအယူကွဲဂိုင်းကနများကိုနှိပ်ကုပ်ပြီးစစ်မှန်တဲ့ထေရဝါဒဗုဒ္ဓဘာသာကိုကူကွယ်ဖို့ပြုထောင်ပေးခဲ့ပါတယ်